ตินดีอีวิดีโอကိုကြည့်နေသည်ဆိုပါကတင့်ကျမ်းမာရေးပြုစုစောင့်ရှောက်သူကတလိတ်နမူနာကိုပေးရန်တင့်အားမေးပြီးဖြစ်လိမ့်မည်။ယင်းမှာတင်ချောင်းဟန်ထုတ်လိုက်သည့်ချွဲနမူနာပင်ဖြစ်ပါသည်။ကျွန်ုပ်တို့ကတင်ခန်းစားရသည့်ဖြားနာခြင်း၊ချောင်းဆိုးခြင်း၊သို့မဟုတ်အခြားအသက်ရှူခြင်းဆိုင်ရာပြဿနာများအစရှိသည့်ယောဂါလက္ခဏာများ၏အကြောင်းရင်းကိုရှာရတွင်အထောက်အကူရနိုင်ရန်အတွက်ယင်းနမူနာအားလိုအပ်
ပုံမှန်များတင်နိုင်မရှိကြောင်းသိချစေလိုရန်ဖြစ်သည်။တင်ပေးထားသည့်တလိပ်နမူနာမှာတင်ယောဂလက္ခဏာများ၏အကြောင်းရင်းသို့မဟုတ်ယောဂပိုးအားရှာဖွေရတဲ့၎င်းမှန်ကန်သည့်ကုသမှုကိုခံရတဲ့၎င်းအခြားသူများထံသို့ကူးစက်ပြန့်ပွားနိုင်သည့်ယောဂပိုးမှန်များအားကာကွယ်ရတဲ့၎င်းအထောက်အကူပြုပါသည်။ ရှေးဦးစွာတလိပ်ဆိုဒီမှာအဘဲတို့နီဆိုဒီကိုရှင်းရှင်းလင်းလင်းသိအောင်လောက်ကြပါစို့။တလိပ်ဆိုဒီမှာတင်းအဆုတ်များတွင်ဆုံးတွင်မှချောင်းဟန်ထုတ်လိုက်သည့်ချွဲပင်ဖြစ်ပါသည်။ပုံမှန်အားဖြင့်ရင်းမှာထူပြီးကြီးလင်းတော်လဲအကယ်၍သင်တွင်ယောဂပိုးရှိပါကအဖြူ၊အစိမ်းသို့မဟုတ်အဝါစသည်ဖြင့်အရောင်မျိုးမျိုးပါရှိနိုင်ပြီးအနီရောင်သို့မဟုတ်အညိုရောင်သွေးပါရှိနိုင်ပါသည်။ တလိပ်မှာတခါတရံတွင်နှင့်ရောနောနှင့်တက်တော်လဲတွင်မှာမတူညီပါ။တွင်ဟူသည်မှာအဆုတ်များတွင်မရှိဘဲတင်းပဆက်တွင်၌ရှိပြီး၎င်းမှာပါလွာကြီးလွင်သည့်အရေးဖြစ်ပါသည်။အဆုတ်ယောဂပိုးအားခွဲခြားစစ်ဆေးရန်အတွက်ဓာတ်ခွဲကမ်းမှ၎င်းယောဂပိုးရှိသည့်နေရာမှနမူနာအားလိုအပ်ပါသည်။တို့ဖြစ်ပါ၍တင်းပဆက်တွင်မှာမဟုတ်သောအရေးများ၏အတွင်းဆုံးနေရာမှတလိပ်နမူနာဖြစ်ရန်အရေးကြီးပါသည်။ထို့ကြောင့်နမူနာ
ဒီအချိန်ကြာမှာတလိမ့်နမူနာကောင်းကောင်းရရှိနိုင်ခြင်းဖြစ်သည်ထို့ကြောင့်တင်အဲ့ရနိုးလာသည့်အခါချောင်းဆိုးရန်တလိမ့်များများရရှိနိုင်ခြင်းဖြစ်သည်ထို့ကြောင့်တင်အဲ့ရနိုးနိုးခြင်းပထမဦးဆုံးကိစ္စမှာတလိမ့်နမူနာရရှိရန်လုံးဝအကောင်းဆုံးအချိန်ဖြစ်သည်တို့ဖြစ်၍လုပ်ပုံလုံးဤကိုကြည့်ကြပါစို့ အောက်ပါတို့မှာတင်တလိမ့်နမူနာကောင်းကောင်းရရှိနိုင်ရန်တေချာစေမိလွယ်ကူသည့်နီလန်းချို့ဖြစ်ပါသည်ရှေးဦးစွာတင်အဲ့ရမဝင်မီတင်ပစ္စည်းများကိုအဆင့်တင်ပြင်ထားပါနံပါတ်၁တင်အဲ့ရမဝင်မီတင်အားပေးထားသည့်နမူနာခွက်နှင့်သွေးနှင့်ခန္ဓာကိုယ်အတွင်းရှိအရင်များထည့်ရန်အိတ်ကိုတင်အဲ့ရအနွေးတင်ထားရှိပါတို့ဖြစ်၍တင်အဲ့ရနိုးလာသည့်အခါအရာရာအဆင့်ပြေလွယ်ကူနေမည်ဖြစ်သည်တင်နိုးလာသည့်အခါတန်းစ
ตั้งสิ่งใดดมหูตั้งแต่สิ่งต้องผิวเจนอาศัยสิ่งต่างเช่นมีอะไรผิวหลุดไปเนี่ยทว่าผิวหลุดเช่นมานมูนาโกยืนยันสิบีอาชีนี้พิเศษดีทว่าหน้านมูนาขั้วกูเพิ่มบ่าพงโอเบบดูท่าจีนเพียงอพงอีเอาเช่นมาอพอเบบดูมีหน้ามูนีบีนี่เป็นเปย์เจมากกว่านั่นดีขั้วเนี่ยอพงด้วยบกูมีที่มีเสียงกับยูผิวบ่า อีกข้ออ่านนโมนาโกยืนยันสิ่งที่อันนี้เจเน่ยอกาโปมัวมีมาเก่งเช่นเสียงอัตุตันเซนท่าจิมพิธีปวดตาท่าจิมปิลุท่าบัดีนอกจากเส้นเรื่องช่างส่วนอันเต็มเป็นเส้นจิมป่าวันดีท่านเย่เอเชเบตุกันท่าจิมมาเก่ามองบีช่างเป็นเส้นหนึ่งเสียงอันเก่าส่วนหนึ่งท่าพิธีตัวพิบายเย่เดินเลี้ยงโก้ดูบอลเรนติงาเอเชเบตุกันจิมพิสั่นเล่าสั่งบ่า เดินช่างส่วนในเรียนเป็นเดินช้าๆนั่นแหละช่างๆช่างส่วนยังส่งเยียร์ด้วยช่างเหตุเช่นนี้ลำบากเว้นดีช่างเหตุเช่นหูดีมาเลี้ยงทั่วเลยแต่เมื่อเด็กเลี้ยงยังว่าอาเป็นเพียงเพื่อแต่ชุดทั่วเช่นพี่ป้าดีเอาพอบยาบาดแต่มาเย็นแต่ทั่วปงพี่ป้าดีเดินเอ็มเมนเด็กช่างเหตุเช่นมาพิลล์มีเดินส่งยาโกเชียนลูกอดีแต่นั่นแหละชุดตัวเองบินเอาเพียเพียเช่นชุดทั่วเช่นพี่พิลล์ป้า แล้วก็อาต้องเจอตะขาบอยู่หรือเปล่าดูที่อันนี้เพียงขมยำยำอาตั้งชุดตัวเองบินเอาเพียงยิ่งจะช่างหัดทบ้าเห็นขมยำยำเนี่ย อัตตันนั่นแหละชุดตัวเองเจ้าอาเพียงเพียงยิ่งจะช่างให้ทุกเช่นเนื้อดูทักขาดทักขาดอยู่หรือเปล่าเราสองเนี่ยอัตตันเป็นชุดตัวเองบินเอา
cut bin bin chong de chet hat tok ba. Ye now, chong hat tok chin duin, then a song yard duin mat, the lay no moon na gong to kugo, tok be 90. The leg go, chong so tall like baga, then chong so tall like the leg ah, no moon na quat duin do, gayu saika, tweet tape ah. Mataya ma. Then tow like them ya alo ma, the dweep baga, quite a dwindle twimitab on it. Namuna gong gong the cool yashi beep baga, a pong ah, namuna quabo do, bian pong be, a chain nin nuezergo, cap yarding ye ba. Ton out namuna quite ah, dwin it, canago a dwin she a ye mia tayan, but let's stay a dwin night tega, then tuna buga, la yaw yuan, ye get the da dwin, thing taba. Then Jamay Taupanduma, the late Namuna, Dongu ah, Dong Yat Dai Dai, Majakana Susan, you lay me. A chain dine yin duny di Nilango bin at Dong Buba. E Nilan ah, Jane Pamiazwa, Josa Gidole, the late net do, De Chazwa, Nene Shanshine, Chong Hamatonai Baga, then Duna Bu ah, Chachin at Deep Baba. Gaumon di, the late Namuna go Susan Jemma, Dija di. Yoga se se mune, a mian zonlo at the kutamugo, ya unayan, dwe yejibadi, jishu di dwe jesu demadi.